Nada Nadia Tok Anicho Abindi အာလောဘုရမတာဝင်သူတော်စင်တွေအကျွားဖြင့်မြန်မာနိုင်ငံဘုရမတာဝင်သူတော်စင်တွေငယ်စဉ်တောင်ကြီးကလေးဘွားကပရိကြီးစတတုတ်ဆိုတာသင်ယူကြမှတ်ခဲ့ကြတယ်အဲဒီပရိကြီးစတတုတ်ထဲမှာအာတာနာတိယတုတ်ဆိုတာအပါဝင်တစ်ခုဖြစ်ပါတယ်ပရိကြီးစတတုတ်ထဲမှာပါတဲ့အာတာနာတိယတုတ်က မူရင်းတုတ်ကိုရီဖောင်းလုပ်ထားမူရင်းတုတ်တော့မဟုတ်မူရင်းတုတ်ထဲကအချို့ကိုယူပြီးတော့နေ့စဉ်နဲ့နေ့စဉ်ဘဝမှာရွတ်ဖတ်တရဇယ်လို့ကောင်းအောင်လို့ဆိုပြီးရှေးဆရာတော်ကြီးများကပြန်လည်ရေးသားပြုပြင်စီရင်ထားတဲ့တုတ်မူရင်းတုတ်မှာဒီတုတ်ကရသော်ဗျာကိုယ်တိုင် ခေါ်ကြခဲ့တဲ့တုတ်တော်မဟုတ်ဘူးမြတ်စွာဘုရားကိုလာရောက်လျှောက်ထားတဲ့ဝိတ္တဝန္နမင်းကြီးတို့ရဲ့လျှောက်ထားချက်ကိုမြတ်စွာဘုရားသခင်ကိုရောမြတ်ကရဟန္တာငါတွေကိုတဆင့်ဟောကြားပြီးတော့ဒီတုတ်ကိုလက်လက်လေးလာကျက်မှတ်ပြီးတော့သင်ယူကြအကျိုးရှိတယ်လို့မြတ်စွာဘုရားသခင်ကိုရောမြတ်ကတိုက်တွန်းခဲ့တာဖြစ်တယ်အဲ့ဒီအတ္တနာရိယတုတ် တကယ်တော့ဝိတ္တဝန္နမင်းကြီးကလျှောက်ထားခဲ့တဲ့ဘုရားဘာသာဝင်သူတော်စင်တို့တဲ့အကားအကွယ်အဆောင်အရှောက်ဖြစ်ဖို့ရာအတွက်ပြန်တန်းကြီးတစ်ဖွဲ့ဖြစ်တဲ့တုတ်တံပဲဖြစ်တယ်ပရိတ္တလို့ဆိုတာ protection ပဲမမြင်ရတဲ့အန္တရာယ်ကြီးကာကွယ်ဆောင်ရှောက်ဖို့ဆိုပြီးအထူးအားဖြင့် မြတ်စွာဘုရားဟာပရိတရားကိုခေါ်တဲ့အခါမမြင်ရတဲ့အန္တရာယ်ကြီးကာကွယ်ဖို့ဆိုတဲ့ယူရခြင်းနဲ့ဟောတာအဲဒါလို့မမြင်ရတဲ့အန္တရာယ်ကြီးကိုကာကွယ်ဖို့ဆိုတဲ့နေရာမှာမေတ္တာကိုအသုံးပြုပြီးတော့ကာကွယ်တဲ့နေသစ္စာစကားကိုဆိုပြီးတော့ကာကွယ်တဲ့နေဖရာကုန်တရားကုန်တန်ခါကုန်ကိုအာယုံပြုပြီးတော့ပွားများအားထုတ်ခြင်းဖြင့်ကာကွယ်တဲ့နေလို့ဆိုတဲ့ ဒီနည်းတွေနဲ့မြတ်စွာဘုရားဟာအတွင်းကြကြအန္တရာယ်တွေမရောက်ရအောင်လို့ဆိုပြီးတော့ပရိတရားတော်တွေကိုဟောကြားခဲ့တာဖြစ်တယ်။သူပရိတရားတော်တွေဟာတိဒံပရိတ္တပါဠိဆိုတာအနေနဲ့တော့မရှိဘူး။ထို့သောတုတ်တန်တွေမှာရှိတာကိုစုပေါင်းထုတ်လုပ်ပြီးတော့ဒီကနေ့ခေတ်မှာတော့ပရိကြီးစတတုတ်ဆိုတာ အတီးဖြစ်နေလည်းရှိတယ်ပေါ့ဗြိတိရှ်ခေတ်ကမြန်မာရဲ့ဒီဘုရင်စနစ်ပုံဆုံးသွားပြီးတော့နောက်ဗြိတိရှ်ခေတ်ရောက်လာတဲ့အချိန်ပိုင်းမှာသာသနာပိုင်ဗြိတိရှ်ခေတ်တန်ဃာတွေကတင်မြှောက်တဲ့သာသနာပိုင်ဆိုတာတောင်ခွင်သာသနာပိုင်လို့ခေါ် အဲ့ဒီတောင်ကွင်းသာသနာပိုင်ဆရာတော်ကြီးကလည်းထိုတုတ်တန်နေတဲ့ကပရိသ်ဖြစ်တဲ့ဖြစ်ထိုက်တဲ့အရာတွေပါဠိတွေကိုထုတ်နှုတ်ပြီးတော့ပရိတ်တာနှုတ်တတပါဠိဆိုပြီးတော့ပရိသုတ်တွေကိုထုတ်ပြီးတော့စာအုပ်ရေးထားတာရှိဘူးလို့ပေါ့သို့တော်အဲ့ဒီစာအုပ်ကတော့လူသိအမတမ်းမှမဲသွားပုံနှိပ်စာဖြစ်တော့ရောက်တယ်သို့တော့လူသိပြီးတော့မသိ ပရိတ္တဆိုတာသီရိလင်္ကနိုင်ငံမှာလည်းပဲပရိတ္တဆိုတဲ့ဒီပါဠိတွေကိုရွတ်ဆိုမှုရှိတယ်တခြားဘုရားဘာသာဝင်နိုင်ငံတွေမှာလည်းပဲပရိတ္တဆိုတာရွတ်ဆိုကြတယ်မြန်မာပြည်မှာရှိတဲ့မူရင်းပရိတ္တပါဠိတွေနဲ့အများအားဖြင့်တူညီတော်လဲအချီနိဒံစတင်ပုံကြတော့ ကွာချမှုတွေရှိတယ်ပေါ့ရွတ်ဆိုတဲ့အပန်းရင်းနဲ့ကွာချတယ်မြန်မာလူမျိုးတွေရဲ့ပါဠိရွတ်ဖတ်တန်ကတခြားနိုင်ငံကပါဠိရွတ်ဖတ်တန်နဲ့မတူဘဲနဲ့ကွဲပြားနေတယ်တခြားနိုင်ငံတွေထေရဝါဒနိုင်ငံတန်နဲ့၄နိုင်ငံပေါ့သီရိလင်္ကာတို့
Thai Cambodia Laos. Eri nangani ye Pali Yubabu Banga Dujar Doro Lishin Yamada nangani ve Atangkwe Piyani Telur Atangkwe Piyara Buduwa Manale Buduwa Madale Luro Pyozea Jaumashi Ubo Toto Tignikima International Pronunciations of Yubabu Kabaga, Jupate, Atangaro, Yamabiga, Namu Mahofuno. Amya, Jupate, the Chanangani, Jupate, Atangle, Yamane, Quebianbu, or she. A daily Arjun Quebiara Mogu, Atandua Quebiara. The Atandua Quebiara ha. Ta, Gatanam Hoku. English Galumu, eh? Pate Kama. อตันตรัตติหาตูญีรามาหมอดาฉิเลอคุกิเลลาจีเมซุบริติชอังกฤษเนอเมริกันอังกฤษเปเลลาจีหมออตันตรัตตูมาไม่ตูดาไม่ตูได้ญาติญาติสิไม่ตูดาพยัตนาไม่ห่มอเทศเวมะมาราพยัตนาอเทศเวมั่นกันยะเมไม่ตูดาก็สิตุชาเนตุอาเนเดโลยึดอติเปียวเสียแล้วไม่สิเนาะอติเปียวเสียแล้วไม่สิ สกะลุงบัญญีไม่ดูลูกแต่ดูมาแล้วประมาณสักอังกฤษပြောကြည့်ပါလားအင်္ဂလိပ်ပြောတယ်ประมาณสักဝဲတက်တက်ဖြစ်နေမှာပေါ့เนาะတခါတလေပြောတာပြောကြသေးတယ်ဗြိတိရှားလူမျိုးတွေประมาณသာတင်တဲ့အခါမှာအာရှာကိုမထိနိုင်တဲ့အခါကျတော့ဘာပြောကြရုံးဆိုအာဆရာနဲ့တွေ့ရတာတိတ်ဝမ်းသာပါတယ်သူပြောရမယ့်အစားဆရာနဲ့တွေ့ရတာတိတ်ဝမ်းသွားပါတယ်လို့ဖြစ်သွားเนาะ ตึกวันตาบาเรก็ตึกวันตาบาเรဖြစ်သွားဒါမျိုးကတော့ဖြစ်တတ်တာပေါ့เนาะအာရှာမထိနိုင်တဲ့အခါကျတော့ဒါအပြစ်လားလို့ဆိုတော့ပြင်းထောက်ပါဗမာပြည်လားလဲရတာပြောပါတယ်လို့ဆိုတော့ပြောရမယ့်အစားဗမာပြည်မှာပြောပါတယ်ဆိုဖြစ်သွားတယ်မထိနိုင်တော့အဲ့တော့ဗမာစကားကိုသူတို့ပြောတဲ့အခါမှာလဲအာရှာမထိနိုင်တဲ့အခါကျတော့ လွန်ကဲသွားတာမျိုးရှိတယ်အဲ့လိုပဲမြန်မာလူမျိုးကအင်္ဂလိပ်စကားပြောတဲ့အခါမှာလဲဒါမျိုးတွေရှိကောင်းရှိနေတယ်တော်တော်မတူညီတာကိုအကြောင်းပြုပြီးတော့သူကမှန်တယ်ငါကမှားတယ်ဆိုရင်အငင်းပွားစရာဘာမှအကြောင်းမရှိဘူးနော်သူလူမျိုးသူအာသူရှာနဲ့ရွတ်တယ်ဒိဗေမှန်မို့အရေးကြီးတယ်အဲ့တော့ဒီလိုငါတို့တခြားနိုင်ငံတွေမှာရွတ်မယ်ဆိုရင်တို့က အတန်တမျိုးနဲ့ရွတ်တယ်ပေါ့မတူညီတဲ့စကားလုံးအတန်ဟာ၅မျိုးပဲရှိတာစလုံးအနေနဲ့ကတော့၅မျိုးပဲရှိတယ်စာလုံးစာလိန်စာကွဲစာမြင့်စွဲကိုသူတို့ကကြအချာချာချာလို့ဖတ်တယ်ပမာကစစစစဒါကွဲတယ်နောက်မြန်မာတွေကတလို့ဆိုပေမဲ့လို့အဲ့တခြားနိုင်ငံတွေကစလို့ဖတ်တယ်အဲ့ဒါတော့ ကွဲပြားချမ်းသာမှုတွေရှိတယ်။မြန်မာလူမျိုးတွေကအညမညလို့ရွတ်ကြတာသူတို့ကြတော့အညမန်ညလို့ရွတ်တယ်။အေတံမင်္ဂလမုဒ္ဒမံကိုသူတို့ကြတော့အေတံမင်္ဂလမုဒ္ဒမံလို့ရွတ်တယ်။မင်းနဲ့မန်တလောက်လေးတော့ကွဲပြားမှုတွေရှိတယ်ပေါ့နော်။အေတံကမှတ်သားစရာထည့်ပြီးတော့ပြောပြတာ။အဲ့ဒီမှာ ပရိတ္တပါဠိတွေနဲ့ပတ်သက်ပြီးတော့အာတနာရိယတုတ်ကိုခေါင်းကြီးတို့တွေလေ့လာပြီးတော့ကြည့်ရအာတနာရိယတုတ်ဆိုတာအဓိကကတော့ဘုရားကုံတော်ကိုအာရုံပြုပြီးတော့ဘုရားရှိခိုးတဲ့တုတ်ပဲဘုရားရှိခိုးတာဘုရားရှိခိုးပြီးတော့ဘုရားရဲ့အစွမ်းတကူအလူပေါ်နဲ့အနေကင်းအောင်စီမံတဲ့သဘောပဲ အာတနာတိယဆိုတဲ့စကားလုံးလေးရဲ့အဓိပ္ပာယ်ကိုအရင်မှတ်ဖို့အဲ့တော့မြန်မာစကားမှာအတန်တူအခရာနှလုံးရှိတယ်အတန်တူအခရာဟိုငါးလုံးရှိတယ်ပေါ့လေငါးလုံးမကငါးလုံးရှိငါးလုံးဆယ်လုံးရှိတယ်ပေါ့ဆိုလိုတာကတာဝန်ဘူးနဲ့တတလင်းကြီးတာဝန်ဘူးအုပ်စုနဲ့တတလင်းကြီးအုပ်စုကမြန်မာလူမျိုးတွေရဲ့အာရှာထဲမှာအတန်တူနေတယ်
ตัวมันดูยาวอะไรนักขวานฟังดีกว่าเราอยู่แต่เด็กนิสัยเด็กตีริเลงาพงศ์ดีดูมีอะไรอยู่แต่ข้าจารอตาวังบุญเนี่ยที่ตัดเลนจ์ใจกับเวสยามาดูมีอะไรจารอมาคุยเราหูดาตัวท่านเนี่ยพยายามเสียงตาวังบุญกับท่านได้ท่านรู้ข้อเลยตัวเนี่ยที่เยอะอ๋อชาวยานเนี่ยตัวเนี่ยเยอะอาจารย์เพื่อนเราเด็กข้ามาชาวยานเนี่ยตัวอัดเท็ดตัวที่บีดอยู่แต่ดังอ๋อแต่เลนจ์ใจท้าวังเบสุดเลยโอ้สู้อยู่แต่ข้าจารอชาลีกูเนี่ยเลยบีดอ้ากงท้า
Pemalu nyuri ga Buddha lu pade. Tiri lenga pengiru niru ga Buddha lu jauhin turu an nam leh. Jadi ya turu nara mah mau emu Buddha. Buddha lu jauh mat turu an nam leh. Tak syabiane tetuane panglai dekam Buddha si tuaya. Buddha mau pu. Tiri liru kau biar cina mudi sih, no? Kalau mau view mah, landa lansi. Air lain nama mereka, Buddha Loka Mawada. Teruk orang, Buddha Loka Mawada lansa. Air lain aku view biasa ini, oh ini apa mada ni ni view lain, kalau nama leh, nama leh mereka teruk tangguh cipu. Buddha Loka Mawada semua cacingnya. Anu sih, yang view ni ya, Buddha sih nanti tuhari. Kilo eh, oh, nama dunia muliri lo, nenek papa sih aku, no. Erat dah, biasa nama aku bahu lo berpiawam. Ko ane kosha, madu dah lo, madah nama aku. Ke ada nanti ya sura, tawamu ne jira, aku tadelinya ne jira. Ada nanti ya, aku jalan tadelinya ne jira. Pabila di tahu dengu, ada nadia tahu lu kaya dalam esok. Ada nata sura, itu nama ni susah ni, nyuri dengan nyut nyut itu. Nyut yang nama apa? Ada nata nyut. Eri ada nata nyut, amine yubiro topian ni, ame, anap selu, ada nadia lu. Tiada biola. Ada nadia, ada nata nyut mah. Tukjane, tiang tambo. Kalau ada nari atau muiinga bermasih tu, so diganti ke patika waka sura Pali Roma. Kuna mbak ada nari atau suasi. Kalau muiin tu cibu, kalau muiin tu cibu, nampain kuat. Siapa inga? Wedo nama ni juga jasab jauh lasau. Nampai nga biasa biasa yang ni gua tap biru, shop duaare dahin pian biru, mesi lah, mesi biru, nausau mah, eh di dalam dengu mata thaja, cet thaja, supa thaja, joshi deh lo, di sekarang ni sumpat thaja tu, no, elu di dalam dengi ya, semua zawa ya kau ni, bayi di deh mah, bayi di aro di deh mah, ku di nanti kalau biru Shaujalu Thupyane Tauswa, Dita Tauphashi. Chandaga Yasavyadakhe Nguramya Kodai. Kamachan Lepshisi, Akagwe Lepshisi, Subhiyo Hotarani. Mita Tauswa, Mita Kamachan Bwavu Dwe Hora. Akagwe Lepshite, Dilu Hora. Yerana Tauswa, Piyagong Diyagong Tangagong Diyagong Yubi Tisa Sore Niri Ne Hotara. Ero Mita Ru Tisa Ru Chikhan Biro. Di dalam ni kor. Eh, ada nadi ya sura, ada nata sura nyuma. Nyugu sebiu biu, korai dalam sedoja ada nadi ya tau. Eh, wido nama ni ye, di tu nyuri nama ni kalau berkhasana ni, no? Tu nyura, nyuri nama berkhasana sih.
เอรากูเอริตุฏฐันมุยินตุฏฐันเนี่ยมาดีမျိုးနာမည်တွေကိုဖော်ပြထားတာရှိတယ်တတ္တသနဂရာအဟုဝိတ္တနာမည်ကြီးမှာသူမျိုးတော်တွေရှိတယ်အန္တလိခေသူ့မှာပြီးတာကောင်းကင်ယံမှာဖန်ဆင်းထားတဲ့တီထောင်ထားတဲ့မျိုးတွေရှိတယ်ဗာမျိုးတွေလည်းလို့ဆိုရင်အာတာနာတာကုတိနာတာပရကုတိနာတာ นาตตุริยะปรากุติตะนาตาเนาะမျိုးနာမည်တွေเนาะကြိုက်ရင်လည်းဒီမျိုးမှတ်ပေါ့အာတာနာတာတဲ့မျိုးတစ်မျိုးကနောက်မျိုးတစ်မျိုးကကုတိနာတာတဲ့နောက်တစ်မျိုးကပရကုတိနာတာတဲ့သူကနာတာဆိုတာဟိုတော့သဘောကျပုံရတယ်ကြာနောက်တစ်မျိုးကတော့နာတตุริยะတဲ့နောက်တစ်မျိုးကပရကုတိတနာတာတဲ့ ဒါဆရာတော်ဘုရားကြီးရွတ်ထားဖတ်တာကြားဖို့ရပါလိမ့်မယ်အာတာနာတာကုတိနာတာပရကုတိနာတာနာတာတူရိယပရကုတိနာတာနာတာဆိုတာအဲ့ဒါဝိသုဏမင်းကြီးတီထောင်ထားတဲ့မြို့တွေပဲအဲ့ဒီမြို့တွေတဲ့ကအာတာနာတာဆိုတဲ့မြို့မှာထုတ်ပြန်လို့အာတာနာတိယလို့ခေါ်တာအဲအာလကမန္တာဆိုတာသူ့ရဲ့မြို့တော်ရာဇာဌာန်နေပြည်တော်ပေါ့ ဘုဇုဏမင်းကြီးရဲ့နေပြည်တော်ကအလကမန္တာလို့ခေါ်တယ်။ကောင်းမီတာဒီတုတ်တန်နာမည်ခေါ်ပုံကိုဒါရှင်းပြပြတယ်။အဲ့တော့ပရိကြီးဆတ္တတုတ်မှာတော့ဘယ်လိုစထားတော့ဆိုတာပရိကြီးဆတ္တတုတ်ကစထားပုံကြီးနိဒန်းချီထားပရိကြီးဆတ္တတုတ်မှာအာတာနာရိယတုတ်ကာထာပုတ်ပေါင်း 30 ရှိတယ်။ အဲ့ဒီ30ရဲ့မယ်ပျိတ်ပြိုးလို့ခေါ်ရမယ်ဒီပရိတ်တော်ဖြစ်ပေါ်လာပုံရဲ့ဏိဒံကိုအစပြိုးတဲ့အနေနဲ့ပြောတဲ့ရွတ်ကြမယ်ဖတ်ကြမယ်လို့တိုက်တွန်းပြောကြတဲ့ခါထာကနှစ်ပုတ်ပါတယ်နော်အချီခါထာကနှစ်ပုတ်အဲ့ဒါကတော့ရှင်းစရာကြီးတယ်ဘုရားဟောတာဟောဖို့နောက်တစ်ခါဝိသုဏမင်းကြီးတို့ကဘုရားရှိခိုးခါထာတွေ ဖော်ပြတာက6ခုခါထာပေါင်း6ပုတ်နောက်ဘုရားအားလုံးကိုရှစ်ခိုးတာကြတော့ရှင်းစရာတော်တွေကစီမံပြီးတော့ဖြည့်ဆွတ်ပြီးတော့ထည့်ထားတာအဲ့ဒါက10ပုတ်တခါအာတိတဆန္ဒပြုတ်ပြီးတော့ဆုတောင်းတာအာတိတပြုတ်တာအဲ့ဒါက4ပုတ်ဘုရားတွေရှစ်ခိုးပြီးတော့ဆန္ဒကိုထုတ်ဖော်တာဆုတောင်းတာ နောက်တစ်ခါနမင်းကြီးလေးယောက်နဲ့ပတ်သက်ပြီးတော့နမင်းကြီးလေးယောက်ဟာဆောင်းလျှောက်ပါစေဆိုတဲ့အာတိတကိုဖော်ပြတာကခြောက်ခါထားတခါနာအားလုံးကဆောင်းလျှောက်ပါစေလို့အာတိတပြုတာကတခါသာသနာဆောင်နမင်းကြီးတွေကဆောင်းလျှောက်ပါစေလို့အာတိတပြုတာကတခါခါထားတခါထားနောက်ဆုတောင်းတာကခါထားတခါထား ရှိခိုးရခြင်းအကျိုးကိုဖော်ပြတာကတရားထားဆိုအလုံးကထားပေါင်း 30 ရှိတယ်။ဒါက analyze လုပ်ပြတာဖွဲ့စည်းထားပုံလေးလို့ပြောတာ။အတ္တနာရိယတုတ်ကိုဒီသုတေသနလုပ်ကြည့်မယ်ဆိုလို့ရှင်အတ္တနာရိယတုတ်ဖွဲ့စည်းထားပုံအဲ့ဒီပုံစံမျိုးပဲ။ဒါက modern အတ္တနာရိယတုတ်လို့ပြောခြင်းပြောပါဦး။ခနေ့ခင်မှာခေစားနေ။သို့တော်မြတ်စွာဘုရားလက်ထက်က မူလတုတ်ကြီးကတော့ဒီပုံစံမဟုတ်ဘူးခါထာတွေနဲ့ရည်ရွယ်မဟုတ်ဘူးသို့တော်မူလတုတ်ကြီးတဲ့ကဒီထဲမှာဘဏ္ဍခါထာပါတော့ဆို6ခါထာပဲပါဇန်နဲ့ခါထာတွေကဖြည့်ဆွတ်ပြီးတော့တင့်တင့်လျှောက်ပတ်အောင်ဖြည့်ဆွတ်ရေးသားထားဖြည့်ဆွတ်ရေးသားထားပြီးနေစဉ်ရွတ်ဖတ်တဲ့အခါမှာအမှန်တမ်းအစဉ်ပြေတယ်ပေါ့ဆုတောင်းမေတ္တာပို့တဲ့ခါထာတွေနဲ့ရေးထားတာဒါကအတ္တနာရိယတုတ် လေးလာဘူးတဲ့ပုဂ္ဂိုလ်တွေဒါတွေသိပြီးသားပဲပထမဆုံးကအပတ္တနေဟိနာထတ္တပါဒနေသာဓုသမတေအမနုတေဟိစန္ဒေဟိသဒ္ဓါကိဗိတကာရိဘိပရိသနံသဒ္ဒနံအဟိန္တယသခௌတိယာ ယံဒေတိတိမဟာဝီရောပရိဒံတံဗနာမဟေဒီနဂါထာက
adanariya tuku syucha basu sobiro sobiure kada naku achi kada alu le pyo da po ero di de ma yiwe che di ba pho pya tha emda ma mat tan sia ka apatan nehi nathata tadane taru amate so di ma natha so da alung ko we le sa ya de myat so phaya eri myat so phaya ye tadana myat so phaya ye tadana nathata tadane taru amate tu ro kaung ni ga alun myan no de myat so phaya ye tadana do ma tadana do ko de no nathata tadane taru amate Taru tamadi duro gauni ga alumnya nure na tata tadani nyasopya tadana do apoma apatani hi machinyu jare apatani hi machinyu jare sande hi sejang kujang katan janyu jare kada kevi da karibi amyema pya yesa janyu biro magauna rehu lauli si jare amanaute hi Na so blu so ri ka re. Di lo dei be ya re, no? Na so blu so, lu re ma le lu so sa si ra. Na te ma le na so si ra re. Kwe re ma le kwe so si re. Nga te ma le nga so si re, no? A so so ra ne ya ran si re lo da ma ta. Lu re ma lu so si re. Kwe re ma kwe so si re. Na te ma na so si re. Kao ne na le si re. So re na le si ra. E ri ma a di ka ga ro. Nyaswabhiya tadana ro turo gau ni ga metamma mian lo jare nyaswabhiya tadana ro ko lowa ma chinyo u phaya tadana ro lowa chinyo mu shi ma chinyo yo ne ma ga u turo ga sanda sait chan ko chan khatan ne chan dan ne tada gaibida ba ri di akutu mu ma kaung mu ri nge dan lou de be do ma kaung na ma lou pu no Yesa janjo magauna rego omyel lau nede luda mahode naso meisa peluri lu pelu solure no eri meisa peluri ga peritanan setatanan yaso beyaye tebi perita lemiu beku beku ni ubadaka ubatika peritanan setatanan Prita lewa sire, ta Buddhist society po, peku peku ni ubadaka ubatika. Eri peyita lemyo, peyaya tvi, peyita lemyo go, naso beluso rika, ahenda, manyen sebo atwe, kautiya, aniye kembiro lojo ye atwe, Tito dango hora ba, dulu sobore, no? Yande deti mahawiro breitan dan penamahi. Kini ama, cimnya to lona sido mure, mahawira cimnya to lona sido mure, ya sob ya. Hojaro mugere, ada naria togo. Dure dui yusu jaso lalu. Dino solura bo, breitan penamahi, breitan dan penamahi. Ta yupat treze bo ya dwe ho ta don no so lai de saka ko tiao the ju yin da lou se am lou bo no ko tiao the ja do ho pyan pyaung so mae so yin paridan tan panamaha nga yut do me lu di lu bae pyo yin pyo lu ya to so le bae sao the ma shi de tan paridan tan panama he so ko tiao the ju le panama he bdu ga ma la ma yut fu no တကယ်ကတော့ပြောနေတာနဲ့လုံနေတာတခြားစီဖြစ်တတ်တယ်ပေါ့နော်မသိတော့လဲကိစ္စမရှိဘူးပေါ့အတိတ်တွေကအဲ့တော့ဆိုလိုတဲ့အဓိပ္ပာယ်လေးတွေကလည်းဒါမှရှင်းတယ်နော်နာထတ္တကိုယ်ွယ်ဒီတာထုတ္တမတိသူတော်ကောင်းတွေကအလုံးကိုမြတ်လို့တဲ့နာထတ္တသာသနိညဆောပြာသာသနာတော်မှာအပ္ပတ္တနေဟိကြီးညိုစိတ်မရှိကြတဲ့စံတေဟိအလွန်ကြမ်းတမ်းခက်ထန်တရားကိဗိတကာရိဗိ Amiye ma biya ma kaun ne amu ri ku pi lu cha ne amu nu de hi pi lu do ga paridana sanatana nyaswa biya yi tibi parida le ba do a le myo do a ahinda ma nyin se bu atwe khoudiya tu ro ye long jong yi atwe de
Yande dedi mahawiro braidan damana mahi. Senomya fia hojaro mugere akawe peyegu yusat yupachasu turoga ombang lo lo. Dilo daidone sakali deku. Dini ama miasa fia ga tasen hotara pshido jang fia hore lu kiora no. Fia hore lu kiora. Todo lebe patama muyengaro miasa fia hora mahofu. แกติตุฎฐานဖြစ်ပေါ်လာကုန်เนี่ยญัสสะพยาทခင်กุรณญาณกะราชจุปังวนจิมมาตองนี้มาลงสิไอ้ตองงาลงเนี่ยมาตองอาจารย์นี่อนุญาตได้เคสกุฏตองเคสกุฏตองมาญัสสะพยาตะเรนตองที่เคสกุฏตองอ่ะตะไม้จองอ่ะเนาะญัสสะพยาเนี่ยนี่มันจะมาจะตะเรนตองเนี่ยเนี่ย ญาณอาศัยญาติเลยไม่ต้องมาอตอตะรินต้องญาติเนี่ยเลยไอ้เกสกุฏตองอ่ะเทวดาก็จองม้องเสร็จပြီးတော့လှိတ်ချတာလဲအဲ့ဒီတောင်မှာပဲလीเกสกุฏตองအဲ့ဒီเกสกุฏตองပေါ်ကလည်းတရက်တစ်စီအမှန်ပေါ်တယ်နဲ့တူတယ်ကိတ္တာတွေကလည်းအဲ့နာပဲများတာပဲရှင်မောက္ကလန်တွေ့တဲ့ထူးဆန်းတဲ့တရားကြီးတွေဆိုเกสกุฏตองကအစင်တွေ့တာတွေကြီးပဲများ ไอ้นามมาลောကုံမီငရဲ့အိုးကနေနှလုံးကနေဖြတ်စည်းလာတော့ရေဘူးစန်းကြီးတစ်ခုဖြစ်ပေါ်လာတယ်တပေါ်တာဆိုမြင့်အဲ့ဒီမြင့်ကလည်းပဲအဲ့ဒီနာလေးကလောကုံမီငရဲ့အိုးကြီးနှစ်ခုကြားကဖြတ်စည်းလာလို့ရေဘူးဖြစ်လာတာရေဘူးဖြစ်လာเนาะရေဘူးစန်းရှိတဲ့နေရာငရဲ့အိုးနဲ့နီးတယ်လို့သာမှတ်ထားအဲ့ဒီမှာဖြတ်စည်းလာတဲ့နေရာမှာ အခုလည်းပဲရှိတာပဲအိမ်မှာရေဘူးစမ်းရှိတာအဲ့တော့ဂိစကုတ်တောင်ပြိတ္တာတို့တဆေတို့တရေတို့အမတမပေါ်တယ်လို့ဆိုကြတယ်ငယ်ငယ်တုန်းကရည်စရာပြောတာနော်တော်ရွယ်ဦးဇင်းကြီးတွေကပြောတယ်သူတည်လို့ရှိရင်လိမ့်စာပေးခဲ့မယ်တဲ့ဂိစကုတ်တောင်ဆောင်ညမ်းမယ်အောက်လို့နော် ကိစ္စကုတ်တောင်ဆောင်ညမ်းမယ်အောင်အဲ့တော့ကိစ္စကုတ်တောင်ဆိုတာတရက်တစ်စီမတန်ပေါ်တဲ့နေရာမျိုးပြိတ္တာတွေပေါ်တဲ့နေရာအဲ့တော့အဲ့ဒီမှာမြတ်စွာဘုရားသခင်ကိုရောညာကိစ္စကုတ်တောင်ဆောင်မှာသတင်းသုံးပြီးတော့နေတာတော့အကြောင်းမှာသတင်းသုံးနေတဲ့အချိန်တကောင်းရန်ရောက်လာတဲ့အခါမှာအဲ့ဒီကိစ္စကုတ်တောင်ကြီးတစ်ခုလုံးဟာ ချင်းမာတဲ့အလင်းရောင်ကြီးတွေနဲ့လွှမ်းဖုံးပြီးတော့လာတယ်။ဘယ်သူတွေရောက်လာတယ်လဲလို့ဆိုလို့ရှိရင်နမင်းကြီးလေးယောက်ရောက်လာကြတယ်။ကိုရောင်ကိုဝါတွေနဲ့သူတို့လာတာရိုးရိုးမလာဘူး။ဝိသုနမင်းကြီးကယက္ခစစ်တပ်ကြီးနဲ့အချံရံနဲ့သူကလာတယ်။အမတန်မှများတဲ့ယက္ခစစ်တပ်ကြီးနဲ့လာတယ်။အချံရံနေနဲ့ ဝိသုနမင်းဆိုတာမြောက်ဖက်အယတ်မှာနေတာမြောက်ရက်ကိုအစိုးရအရှင်းရက်ကိုပုရတိမေနတတရထောဆိုတာအရှင်းမျက်နှာမှာစောင့်ကြတဲ့နမင်းကြီးကတတရထနမင်းလို့ခေါ်တယ်အဲ့ဒီတတရထနမင်းကြီးကဂန္ဓပ္ပစစ်တကြီးနဲ့သူကအမတန်ကြီးမားများပြားလာတဲ့ဂန္ဓပ္ပစစ်တကြီးနဲ့မြတ်စွာဘုရားရှိခိုးရောက်လာ တောင်ရမျက်နာမှာနေတဲ့ဝိရုလက္ခနာမင်းကြီးကသူကကုံပန္ဒဆိုတဲ့အတော်အယုတ်ဆိုးတဲ့ထွန်းချမ်းရဲ့ဆက်ချမ်းချုပ်တဲ့အကောင်ကြီးတွေအဲဒီကောင်ကြီးတွေကုံပန္ဒစစ်တပ်ကြီးနဲ့သူကခြံရံပြီးတော့မြတ်စွာဘုရားစီရောက်ပါအနောက်မျက်နာကို ဆောင်းရှောက်တာကြတော့ဝိရုပက္ခနမင်းလို့ခေါ်တယ်အဲဒီဝိရုပက္ခနမင်းကနာဂစစ်တပ်ကြီးနဲ့နဂါးတွေနဲ့ခြံရံပရိဒတ်တွေနဲ့ရောက်လာတယ်မြောက်ရမှာစောင်းတဲ့ကုဝေရလို့လည်းခေါ်တယ်ဝတ္တဝနလို့လည်းခေါ်တယ်အဲဒီနမင်းကြီးကတော့ယက္ခစစ်တပ်ကြီးနဲ့မြတ်စွာဘုရားစီရောက်လာကြတယ်ဒါစတုမဟာရာဇာလို့ခေါ်တဲ့နမင်းကြီးလေးယောက်ကတကောင်းရန်အချိန်မှာ
ยัสสะพะยาสิยောက်ရှင်လာจ้ะเออตรุยောက်ลาได้คามาอส่องนี่ตะคาได้ฉะทาเนี่ยนามินี่เลยหอกชายาสายาอะยะเนนาริมาอส่องนี่อส่องนี่ฉะยောက်แพกะยะคะสิทธะอะชีแพกะกันฑะวะสิทธะตองแพกะกุมภันฑะสิทธะอนอกแพกะนาคะสิทธิ์นี่ดิโล ยาวชิปิรอลาเอรลุลาบี้เดอะคามายัสสะพะยาทะคิงโกรมยะอณีนัมมินีเลยะตายอกชิโควะชะจะเดอะฉายันปะยัยตัตติเนลาบี้รอวะชะจะเอรินัปปะยัยตัตติตรุลาเดสะตุมาเดนัปปะยัยตัตติยัสสะพะยาสิยอกเดอะคาจะรองตะชู่อะยัสสะพะยาโกลีลีซาซาอูชะจะตะชู่อะรอยัสสะพะยาโก ရှင်ကြီးဖွဲ့ရစွာနှုတ်ဆက်စကားပြောတယ်ရှင်မခိုးဘူးတချို့နတ်တွေကတော့သူတို့ရဲ့အမည်နာမတွေကိုပြောကြပြီးတော့ဒီတိုင်းထိုင်နေကြသူဘသူပါဆိုတာရသော်ဘုရားရှောင်းအဲတချို့နတ်တွေကတော့လက်ဥကလေးချီပြီးတော့နေကြတယ်ရှစ်တော်မခိုးဘူးအဲတချို့နတ်တွေကတော့ငုတ်တုတ်ဖဲထိုင်နေတယ် လူတွေထဲမှာလည်းအဲ့တိုင်းပဲဘုရားစီလာတဲ့ခါပြည့်တတ်တယ်အဲ့ဒီလိုပြည့်တတ်၅မျိုးဖြစ်သွားတယ်နံပါတ်၁ပြည့်တတ်ကဘုရားကိုချီးညိုတဲ့ပြည့်တတ်တယ်မြတ်စွာဘုရားကိုရှစ်ကိုဝှ့ချပြီးတော့တင့်တယ်လျောက်ပတ်စွာထိုင်နေတယ်ဆိုရင်နံပါတ်၁အစုကမြတ်စွာဘုရားကိုအလွန်ချီးညိုတဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားကိုနှုတ်ဆက်စကားပြောပြီးတော့ဒီတိုင်းထိုင်နေတဲ့ပုဂ္ဂိုလ်တွေကယဉ်
ဘုရားကိုကိုယ်ကိုယ်ရေပုဂ္ဂိုလ်တွေမဟုတ်ဘူးနောက်တော့ဥစုကတော့လက်ဥကလေးတွေချင်းနေတယ်ဆိုတဲ့ဥစုကြတော့ကွာထုတ်တမားတွေမပြတ်သားတဲ့ဥစုတို့ခေါ်တယ်သူတို့ချင်းချင်းဘုရားကိုရှိခိုးတယ်မချင်းရောလည်းလူကဘာဖြစ်လို့ကောမဘုရားရှိခိုးရမယ်လို့ဆိုအာရှိခိုးတာမဟုတ်ပါဘူးငါလက်ဥလေးပဲချီတာပါလို့ပြောကဲဘုရားဘာသာတွေကပြောလိမ့်မယ်မင်းဘုရားစီရောက်ခဲ့တဲ့နဲ့ဘာလို့ရှိမခိုးတာတ
ไอ้มาတော့ဗမာပြည်ကလို့အစွဲကြီးနဲ့တွားကြီးတွေပေါ်ပြီးတော့အတော်အယုတ်ဆိုးတဲ့ပုံကြီးမဟုတ်ဘူးလူပုံတိုင်းပဲ
ชาวตุริชิเนาะเสียขาซะประมาณนี้ก็ทุธาได้บลูก็တော့ตลอดจ้องเสียกองน่ะเว้ยแต่คราวนี้อเมียนมูเตวูไอ้อันนี้ว่าแล้วจ้องเสียกองน่ะเออนี่กระกระดาปะได้มาสิเนี่ยยักษิณีรู้ยักษาโรสรอะไรจ้ะတော့ตําหยุดตุตะคู่ชี้อ่ะตะโลเว้ยสายเยถ่าโลดายักษาโรยักษิณีรู้ดิโลด้วยล่ะเออเวโตนําเองนี่ก็ เออหลุชอบพี่แล้วบ่ชอบตรงซุอาศีพระเนี่ยอเมียอาภิญเนาะยักษะฤาพระองค์จีญูฮู้เด้เนาะยักษะพระองค์ม้งญาติไม่จีญูจักฮู้เด้บาเพิ่นโลไม่จีญูดาตรงซุรอยักษะพระก็ตุนญาอัตแต่ไม่ตายหาฮู้ตุนญาอุษาไม่โคหาฮู้ตุรบะตามียาไม่เป็ดมาหาฮู้เล่นเนี่ยเปล่าหาฮู้ตีเตยะไม่ต้องซาฮู้โลยักษะพระฮ้อเด้ตุรก็ ตุเมียแต่ละตั้งแต่ตุเมียอุษาแล้วด้วยไม่เล่นเล็ดตะโลอุฏฐาเว้ยตุรบะตามียาเลยไม่ช่างมูเนาะเล่นลีลีซาปูซาสกาแล้วเปล่าดาเว้ยอะยะเตซาสรแล้วตอกดาเว้ยที่กองเออตุรุสิก็แล้วอะยะตอกดาฤาให้สิดาบ่เนาะเออหลุง 5 ติละบะยาโหมจีญูได้บลูฤาก็ม้าได้เปียนี่รู้ชอบตารู้ชอบตาเนาะมจีญูราฤาก็ม้าได้เด้เออไอ้ที่แม้ญัสสะพะยาเนี่ยตะบี้ต้าตาวกะฤาเตยธรรมจิญจันโจกุอัฐุพโหลสุเรลุตุมณีด้อมใหญ่ฤาเดมาဝင်ยောက်ပြီးတော့ ตะบารีไก่อองบีเตี่ยวแท้หนีบีเตียธรรมฉิ่นนี่จ๋าล่ะสิไอ้ตอฤาเดมาเลยเวบลูฤาชิดัดเด้อุโซนี่เด้บลูฤาชิดัดเด้ไอ้ฤาชิณีเด้บลูฤาหายันโหลပြီးတော့ญัสสะพะยาเยตะบี้ตาวกะฤาไกขุไกขุนี่ឧបัตตะกะឧបัตติกัมมะฤาญิ้นเซ่หน่ายมาเด้ติมจีญูจ๋าတော့ตรุโหดิโลญิ้นเซ่ตับบาเด้ เอริลุญิ้นเซ่ลาโลษิยมะญิ้นเซ่ยะอองဆိုပြီးတော့တပီးတော့ကဟောဒီအတ္တနာတိယရက္ခလို့ဆိုတဲ့အရာအတ္တတစ်ခုတပီးတော့ထုတ်ပြန်มาတယ်အဲ့ဒါကိုမြတ်စွာဘုရားမှတ်သားတော်မူပြီးတော့ရဟန္တာငါးတွေကိုလေ့လာခိုင်းมาစက်မှတ်ခိုင်းมาလို့ဘုဒ္ဓနာမင်းရဲ့အဲ့လိုရှောက်တာเนาะအတ္တနာတိယရက္ခဒါကိုရွတ်မယ်ဆိုလို့ရှင်ရွတ်ဖတ်သရေစေမယ်ဆိုလို့ရှင်အဲ့ဒီ ကလူတွေဟာဒီမြတ်စွာဘုရားရဲ့တပည့်သားတွေကိုမငင်းဆဲရအောင်မငင်းဆဲရအောင်အခုအရေးယူမယ်ဒါကြောင့်မို့လို့ဒီကာထာတွေကိုဒီအဆောင်အရှောက်ဒီပရိတ်ကိုမြတ်စွာဘုရားမှတ်သားပြီးတော့ရဟန္တာငါးတွေကိုတဆင့်ဟောကြားလို့ရွတ်ဖတ်ပွားများဖို့အမိန့်ရှိပေးပါလို့ဆိုတော့မြတ်စွာဘုရားက ไตไตณีจิ้นဖြစ်ဘုဒ္ဓနာမင်းကြီးရဲ့ရှောက်ကြားချက်ကိုလက်ခံလိုက်တယ်အဲ့ဒီမှာသူကအတ္တနာရိယပရိတ်ကိုမြတ်စွာဘုရားကိုရှောက်တာဟောအဲ့ဒီရှောက်တဲ့အထဲမှာအခုဒီပရိကြီး17ထုတ်ထဲမှာပါတဲ့အတိုင်းပဲ6ခါထာကတော့အဲ့ဒါမြတ်စွာဘုရားကိုရှောက်တဲ့ခါထာတွေပဲ ပါရီတုံးဆိုသူလျှောက်တဲ့ကာထာပေါင်းကအလုံး52နှစ်ကာထာရှိတယ်နော်52နှစ်ကာထာနဲ့သူလျှောက်တယ်တို့တော့ဒီအတ္တနာရိယတုံမှာယူထားတာတော့52နှစ်ကာထာမဟုတ်ဘူးအခုဒီပြိတ္ထဲမှာယူထားတာတော့6ကာထာလောက်ပဲယူထားတယ်အဲ့ဒီသူပထမဆုံးလျှောက်တဲ့ကာထာတွေကဘာလို့ဆိုဘုရားရှိခိုးကာထာ วิปัตติตัสสะนมัตถุสักขุมันตตติริมัตโตติไขตาปิสสะนมัตถุตัพพบุฑานุกัมปิโนวิตวุตัสสะนมัตถุนาตกัตตะตปัตติโนนมัตถุกกุตันตตะมาระเตนะปัมมัตถิโนโกนะกัมมนัตตะนมัตถุเปยมนัตตะวุติมโตกัตตปัสสะนมัตถุเวปโมฏฏะตัพพติสะเดคาถาริโก ชอกจ้าล่ะบ่เออหลุชอกจ้าไปได้คาจ้าล่ะตรุ
อุสุเรอะยัตถิตาริจองทุกข์ขอพี่รอคาถาริเนี่ยชอบดีดิอาศัยยะกะบดุอุชุเตตองยะกะบดุอุชุเตอนายะกะบดุอุชุเตเมี่ยวยะกะบดุอุชุเตสุรานะเมญีเลี่ยวอดีติอุชุเตอะยัตติโหทุกข์ขอพี่รอณัตติโหตรุอะเช่นเนี่ยมาบาลุบดงสอนาซงเบิกคาถาริกะพะย่าโหชิโคไคนะ ဘလူတွေခန္ဓာပါတွေကုံပန္တာတွေနာဂတွေအကျံပဋ္ဌာန်းတွေတို့ကရစတဲ့အကောင်းတွေအသူတို့မေကုန်းတွေထုတ်တာခါတာလေးတစ်ခုကစိနံဝန္တထဂေါရမံအောင်းတော်မူတဲ့ဂေါရမမြတ်စွာဘုရားကိုမင်းတို့ရှိခိုးကြရဲ့လားမေကုန်းထုတ်အောင်ထိုးတဲ့အခါဒီလိုမေကုန်းထုတ်လိုက်တဲ့အခါမှာဖြေချရတယ်သူတို့ကစိနံဝန္နာမဂေါရမံ အောင်းတော်မူတဲ့ဂေါရမမြတ်စွာဘုရားကိုကျွန်တော်တို့ရှိခိုးကြပါတယ်။ဟာစိနံဝန္တထဂေါရမံစိနံဝန္နာမဂေါရမံဝိဇ္ဇာစရဏတမ္ပန္နံဗုဒ္ဓံဝန္နာမဂေါရမံဝိဇ္ဇာစရဏနဲ့ပြည့်စုံတော်မူတဲ့ဂေါရမမြတ်စွာဘုရားကိုကျွန်တော်တို့ရှိခိုးကြပါတယ်လို့ဒီလိုပြန်ပြီးတော့ဖြေခိုင်းတယ်။အားလုံးရှိခိုးကြရလားရှိခိုးကြပါတယ်ဆိုတာကိုပြန်ဖြေခိုင်းတယ်သူ အဲ့လိုအရာလေးမျက်နှာမှာရှိကြတယ်သူတို့အုတ်ချုပ်တဲ့နေပဲအတွင်းမှာရှိတယ်ဒီခန္ဓာပါဏတ်တွေကုံပန္ဓာတွေနာဂတွေယက္ခတွေဒါတွေကိုသူ့တိုင်းသူပြည်သားတွေပေါ့တောင်းခံနတ်တွေရှိခိုးခိုင်းမင်းများစစ်စစ်ပြီးတော့သူတို့ဖြေခိုင်း အဲ့လိုရှိခိုးပါတယ်လို့ကေလို့ဖြေခိုင်းပြီးတော့ကာရဘောင်း50နဲ့နှစ်ခါထာနဲ့ရှောက်ကြပြီးတော့နောက်ဝိသုဏမင်းကြီးကဘာဆက်ရှောက်တုံးဆိုအရှင်ဘုရားတဲ့အရှင်ဘုရားရဲ့တပိတာဝကတွေဘိက္ခုပဲဖြစ်ဖြစ်ဘိက္ခုနီပဲဖြစ်ဖြစ်ဥပဒကပဲဖြစ်ဖြစ်ဥပဒိကမပဲဖြစ်ဖြစ်ဒီဟောဒီအတ္တနာရိယတုတ်ကို ဒီအစောင်းရှောက်ကိုအခုသူတို့ရှောက်ထားတဲ့အတိုင်ရုပ်ဖတ်တရေစေနိမေဆိုလို့ရှိရင်တဲ့ရုပ်ဖတ်တရေစေတဲ့အရှင်ဘုရားရဲ့တပည့်တွေကိုဘလူပဲဖြစ်ဖြစ်ခန္ဓာပါပဲဖြစ်ဖြစ်ကိုမနာပဲဖြစ်ဖြစ်နာဂပဲဖြစ်ဖြစ်ဘယ်လိုအကောင်မျိုးပဲဖြစ်ဖြစ်သူတို့လည်းအောက်ခံဒီနတ်မိတ်္ဆာတွေကအနီးနားမှာ ထိုင်နေတာကိုကတ်ထိုင်နေမဟုတ်တာလုပ်ဖို့သွားနေရင်နောက်ကနေနောက်အောင်ခံလိုက်တယ်အဲ့နေရင်အနာနာမှာထိုင်နေတယ်ဒီလိုတခုခုလုပ်ဖို့အကွက်ချောင်းနေတာတွေတွေ့ပြီဆိုလို့ရှိရင်တဲ့သူတို့အပြစ်ဒဏ်တွေခတ်မယ်နော်အပြစ်ဒဏ်တွေခတ်အဲ့ဒါလို့နောက်ကနေချောင်းပြီးတော့လိုက်နေတာမျိုးတွေ ခန္ဓာပါပဲဖြစ်ဖြစ်ကုံမနာပဲဖြစ်ဖြစ်နာဂပဲဖြစ်ဖြစ်ဒီအတ္တနာရိယပြိတ်ကိုရွတ်ဖတ်တရေစေတဲ့ရသော်ဘုရားသခင်ကိုရောမြတ်ရဲ့တပည့်တာဝကတွေနှိမ့်ဆက်ညှင်းပတ်မှုမကောင်းတဲ့ရွေချက်နဲ့လုံနေပြီဆိုလို့ရှိရင်သရင်ပေါ်ရမယ်တဲ့ဒီကောင်ချောင်းနေပြီဒီကောင်နောက်ကနေလိုက်နေတယ်ဒီကောင်အနန္တကတ်နေပြီဒီဖရာရဲ့တပည့်သားကိုသူညှင်းဆဲဖို့လုံနေတယ်တော့မဟုတ် ဝင်ပူးနေတယ်ဒီကောင်နော်ညှင်းဆဲနေတယ်ဝင်ပူးနေတယ်ဒုက္ခပေးနေတယ်ဆိုတာကိုသတင်းပို့ရမယ်တဲ့သတင်းပို့ရပါလိမ့်မယ်တဲ့သူအဆောင်နေချထားတာတွေကသတင်းပို့ရလိမ့်မယ်တဲ့အဲ့ဒီသတင်းပို့တဲ့အခါသူတို့ပြစ်ဒဏ်ခတ်အဲ့ဒီမှာသတင်းပို့တဲ့အခါမှာအဲ့ဒီလိုမဟုတ်တာလုပ်ဖို့စိတ်ကူးနေပြီဆိုလို့ရှိရင်တဲ့အမိတ်ပြန်ထားတာရှိတယ် နမင်းကြီး42နှစ်ယောက်ရှိတယ်သူတို့ခေါင်းဆောင်ကြီးတွေ42နှစ်ယောက်နမင်းကြီးတွေရဲ့လက်အောက်ခံကတေနာပတိကြီးတွေအဲ့ဒီအကြီးဆုံးကတော့28ယောက်အားလုံးပေါင်းတော့42နှစ်ယောက်ကိုသူကတိုင်တန်းရမယ်အဲ့တိုင်တန်းရမယ်နတ်တွေထဲမှာဘယ်သူပါတော့ဆိုလို့ရှိရင်ဗိမိတာရာမင်းကဖြစ်သွားတဲ့ဇနဝတ္တပါဆိုတဲ့နမင်းကြီးတွေပါ ဟေမဝတ္တရူတာတာဂိရာရူဆိုတဲ့ဟေမဝတ္တတုံးမှာလာတယ်ဟေမဝတ္တနာမင်းနဲ့တာတာဂိရာနတ်တို့လည်းပါတယ်ပုံနကရူလည်းပါတယ်နော်ကိန္ဓုခန္ဓုရူနိခန္ဓုရူဆိုတဲ့
nadi le pare. Mahadamiya tu deh ma pare turun nama ni. Turun deh ma kau sahun ni pon. Kalau nama ni ya caya ni deh ane biro. Yakha tina badi di lukar. Eri yakha tina badi kau sahun ni deh gu. Kaya ma deh terimpu ma deh. Di kau mau dah lalu ni bi. No. Mau dah lalu bu naga nai ni deh. Mau dah lalu bu nana kat thai ni deh. Mau dah lalu bu saya gu ni bi. Do mau dah lalu ni bi soin. Terus itu terimpu bahar. Ada lu terimpu lu sih tu yeju me. Tenu biara, no? Tahu jutte pogo solusian, tak yeju me. Ada lu yeju le kahcara, pepung yeju lara uno tu. Kita ni sih dire. Tuh, alu yeju mo yeju ni katuga. Cao music ni, aiman jara. Alu yeju lara uno. Eri, kandaparu, kumbandaru, nagaru, yakaru. Aku lu, ada nariya, perigo, yopanire, piyaya, dhabi, dago, nyensebu, sekubi, ananama, aku yang chong nibi, solusi yene, tuha, miuri, yuari, gane, biro, balinasa, puzorari, dwe, tu, pawen, kwe, mabiu, huri. Era aye yujin dekuwe. Pusat negara itu tu lekang we mnyau, lekang ya untuk. Nau dudia aye juga ro, tuha alkam mandah sura nebiro layak we mnyau. Eri malewe netang we mnyau, netang we mnyau layak we mnyau. Hor nau dekuga barang solusian. Peluru ye siwe ulah tu dekwe mnyau. Pipen tamnya kaya me. Mau dah lobi solusian, ada tangjaja ya tu, dulu yeju mai. Nau di le pintan le yeju jadi kan baru nusong. Tu, ini awak dah cari kisah ini, pebelai tu. Nanti malay we awaha wiwaha si dia. Eh tu, ada ini awak dah cari ambil tu, no? Kalau nau dah kuga baru solusian, tu. Peluru ye, saya ni ne saya me. Peluru itu pelu saya seperti ini. Pelu apa pelu saya mana mah bahu sahre, no? Pelu saya pun saya ni ada. Oh, namun nali biasa ada. Kelara ekhi sa. Yesiga suwi, yesiga cawne. Hei ngacaw ni itu, no? Tua kau ni itu, ngatua kau ni itu, dulu saya ramu re. Ada lu, titik kuawa tu. Yoyong mama sayi dan yunai sayi jam hai de. Dabjitan deku. Nau deku karo bharo soe. Tu taro jile de pjitan pita. Di tapailu. Jine lo ta de. Tan tapai jilu. Kwa jine. Tu gongu sucha lai de. Levenji yong yopwa. Erelu gongmo gu. Tapai ne sucha lai bito. Apo ane tammo ne gongu du ne ne ta de. Era, mana dah cili le, biar dah nak kupi dah. Era lu mau dah lobi solusi ni, no? Tapi lu, kau cina kau mau ni mau biro, tengah ni biro, tang mau ni yai teh lai dah. Kau ni era ni culu meja awi yai teh biro, biar dah katai de. Nau nama cah, biar dah katai jero, baru sen tu kau mau konsi kau awi yai kau biar de. Terus iya biar dah ni, no? Doro-doro jauh saya kau nak pijat ni pe. Erlu, di lobi mulai ujulomi solusian no. Kain jahaja ya tu di lobi yeju me sura jauh. Betul nama ni Xiaoduan. Xiaoduan biro tu nausa tu bahasa dayung solusian. Siapa ada? Tapi doro ye amai ana nakane di amanudan lo sura. Nabluri, kulu, jatuh beri. Toto, nablurai ha, tapi lalu sekarang nama thamu de. Tapi lalu sekarang le nama thamu, tapi lalu ye tena badi de ye sekarang le nama thamu, tena badi de ye tapi prida de ye sekarang le nama tham. Era dia tapau ni le si de de, nadapau ni si de de. Turu tema lewe, di semua lu meyarek kau ni pon, no? Eh lalu, emang dah mas sosuan biro,
ထိန်ချုပ်လို့မရတဲ့အကောင်မျိုးတွေလည်းရှိသေးတယ်တဲ့အဲ့ဒီလိုထိန်ချုပ်လို့မရတဲ့ဟာတွေကိုအခုလိုတိုင်ကြားလာလို့ရှင်တော့သူတို့ကြီးမားတဲ့အပြစ်ဒဏ်တွေပေးမယ်နည်းနည်းဒဏ်တွေပေးမယ်ဆိုတဲ့အကြောင်းရသပြောင်းတို့လည်းရှင်းကြတာမင်္ဂလာတိုင်းမှာဆိုရတဲ့ဘယင်းတွေမှာလည်းပဲဘယင်းတွေကနေမတတ်နိုင်တဲ့ဆုံးမလို့မရတဲ့တပုန်တွေဆိုတာရှိသေးတယ်တဲ့ အဲ့ဒါရှိတာလို့ပဲနတ်ထဲမှာလည်းပဲဒီတပုန်ကြီးဆိုတာရှိပါတယ်။ဒါကြောင့်မို့ဒီအတ္တနာရိယဒီပြန်တန်းကိုတင်ယူကြက်မှတ်ပြီးတော့နေစဉ်ရွတ်ဖတ်တဲ့စေဖို့ဆိုပြီးတော့မြတ်စွာဘုရားကိုရှောက်ထား။အဲ့ဒီလိုရှောက်သွားပြီးရှောက်ပြီးတဲ့အခါဝိသောနာမင်းကြီးကရှင်ဘုရားတဲ့တပည့်တော်များကိစ္စတွေအလုံးများပါတယ်။ရှောက်ထားပြီးတဲ့အခါ ကာကိုမှတ်သားပြီးတော့ရသော်ဘုရားတင်ကြပြီးတော့မူပါလို့ဆိုလျှောက်ထားပြီးအားလုံးဘုရားကိုကြော့ပြီးတော့ပြန်သွားကြတယ်အဲ့ဒီနေရာမှာပဲပြောင်းဒါကအတ္တနာရိယတုတ်ကြီးမှလာတဲ့အနစ်ချုပ်အဓိပ္ပာယ်ပဲပေါ့နော်အဲ့တော့သူတို့လျှောက်သွားတဲ့အထဲမှာဘုရားရှိခိုးတွေပါတယ်အဲ့ဒီဘုရားရှိခိုးကိုအဓိကထားပြီးတော့လျှောက်သွားတယ်အဲ့တော့ကောင်းပြီဒီ နမင်းကြီးတွေလျှောက်သွားတဲ့ထဲကခဏကဝိပဿိတသနမတ္ထုသက္ခုမန္တတသီရိမတောတိခိတပစ္စနမတ္ထုသဗ္ဗဗုဒ္ဓ ानु ကံပိနောတဲ့ဒါဘုရားရှိခိုးဝိပဿိမြတ်စွာဘုရားကိုရှိခိုးတဲ့အဲ့တော့ဆလိုရာကသက္ခုမန္တတမျက်စိအမြင်၅မျိုးနဲ့ပြည့်စုံတဲ့သီရိမတောဘုံကျက်တိရှိတော်မူတဲ့ ဝိပဿိတဝိပဿိမြတ်စွာဘုရားသခင်ကိုရောမြတ်အားနမောအကျွန်ုပ်ရဲ့ရှိခိုးခြင်းသည်အထုဖြစ်ပါစေကျွန်ုပ်ရှိခိုးပါတယ်ဘုရားရဲ့ဂုဏ်တော်လေးတွေကိုထုတ်ဖော်ပြီးတော့ဘုရားကိုရှိခိုးတယ်ဝိပဿိမြတ်စွာဘုရားကနေစရှိခိုးတယ်အဲ့တော့ဘုရားခုနှစ်စုပဲရှိခိုးတာဘာဖြစ်လို့ရှိခိုးတာတော့ဆိုဒီပင်ကရာမြတ်စွာဘုရားတို့စတဲ့ ဖျားတွေကအမတန်မှဝေးသွားပြီ။နော်အမတန်မှဝေးသွားပြီ။စัจ အဲ့ဒါကြောင့်မို့လို့ဝိပဿိဖျားကစပြီးတော့ရှိခိုးတယ်လို့ဒီလိုလဲဆိုတယ်နော်အဲ့သုတ္တဏီမှာဟောသမ्या ဟာဒီမဟာဗရဏသုတ်တို့မာနိရဏသုတ်တို့ဆိုတာတွေလဲဒီဝိပဿိမြတ်စွာဘုရားကနေစတာတွေကြီးပဲများတယ်ပရိသတ်ဘုပ္ပမာနိရဏတန်ယုတ်ဆိုတဲ့နေရာမှာလဲပဲဖျားအလောင်းနေပါဝိပဿိဖျားအလောင်းကစပြီးတော့ခုနှစ်စုသောဖျားတို့ရဲ့ဖျားအလောင်းတော်တွေနဲ့ပတ်သက်ပြီးတော့ဟောတာကျန်တဲ့ဖျားတွေမဟ
Karena tau malah, nama tatanan, tama tamau dhanan lo sobiro. Di pihak kau nasi besi. Kalau nasi kau aja yang jangan malah. Kau naga piore. Tau dah wata ngabu ma. Di pihari ya tapi tawakari jani diri ya semari. Kalau jangan lo di pihari ya tatanan si dira mu. Di pihari ya kani sabiro si kure lo. Di lo mata jahat pon, no? ถ้าเจ้านักขุพยาปอนเนาะไอ้นี่มาวิปัตติตาสันนมัตถุสักขุมันตตะตีริสักขุมันตตะ90เนี่ยตะกะบาดีกะบาก็นี่เปลี่ยนပြီးတော့တွက်လိုက်လို့ရှင်90เนี่ยตะกะบามาป่วนไงဘာတကဘာကနောက်ပြန်ရေးတွက်လို့ရှင်90เนี่ยตะกะบาမြောက်มาวิปัตติญาณสอบญาป่วนไงလူတွေရဲ့တတန်အဲ့ဒီချိန်တုန်းက 10,000 ပေါ့ 10,000 မှာวิปัตติญาณสอบญาป่วนတော့မူခဲ့တယ်အဲ့ဒီวิปัตติญาณสอบญาရဲ့ခုံတော်ကျေးဇူးတော်တွေကိုအာယုံပြုပြီးတော့
Eri mia sob ya, unyu yu chu shikho ba re lu, pya u shikho ra, po pya. Sakhu manda, mia si ngam yu su, alam ja u ja le, no? Deva sakhu re, pagari ga ro, manda sakhu lu ko le, pagari sakhu ga, manda sakhu. Manda sakhu ye, deva sakhu ye, abe nye. Tamanda sakhu. Tamanda sakhu sara tavinyudanyan wo kora. Buddha sakhu. Inariya prabriya di nyane adaya nudiya nyan wo kora. Pinya sakhu. Tisalivana tire ti pinya wo kora. Erilu miyasi ngaba. Phyasini ma. Amiya miyasi ngamyu. Pragari manda sakhu le sire. Tamanda sakhu lo sure tavinyudanyan le sire. Buddha sakhu lu kore adaya nudaya nya inariya prabriya di nya le si de dhamma sakhu lu so de manya deva ne patate nya le si de pinya sakhu lu so de ti pinya ne patate nya ke si de lu a lo pinya myesi 5 myo lu bongje dei ne pyesong mi pinya sa myesi 5 myo si do myesi 5 myo ne pyesong ne vipatti myat swa phya a ကျွန်တော်ရဲ့စိတ်ခုမှုဖြစ်ပါစေလို့ဒီလိုဆိုတာဟောနောက်တစ်ပါးသားကြတော့သိခိတာပိဿနမတ္ထုတဗ္ဗဗုဒ္ဓလူကံပြီးနောသိခိမြတ်စွာဘုရားဆိုတာဒီကဘာကနေပြန်တွဲလို့ရှင်30နဲ့တကဘာမြောက်မှာပွင့်နော်ဗာဒကဘာနဲ့30တကဘာကွာ30တကဘာမြောက်မှာပွင့်တော်မူခဲ့တယ်မြတ်စွာဘုရား အဲ့ဒီ30နှစ်ကဘာမြောက်မှာတိခိဗုဒ္ဓနဲ့ဝိတ္တပုဗုဒ္ဓဆိုပြီးတော့နှစ်စုပွင့်တယ်အဲ့ဒီကဘာမှာတိခိတာပိဿနမတ္ထုတဗ္ဗဗုဒ္ဓအနုကံပိနောတဗ္ဗဗုဒ္ဓဆိုတာတရဝအားလုံးကိုအနုကံပိကရုဏာထားတယ်တရဝအားလုံးကိုမေတ္တာကရုဏာချီးမားတော်မူတဲ့တိခိမြတ်စွာဘုရားအားလည်းကျွန်တော်ရဲ့ရှိခိုးမှုဖြစ်ပါစေလို့ဆိုတာနော် အဲ့ဒီသိက္ခိမြတ်စွာဘုရားကအသက်9000တန်းမှာလူတွေရဲ့တတန်း9000တန်းမှာပွင့်တယ်နောက်တစ်ခါထားကြတော့ဝိသဗုဒ္ဓဆာနမတ္ထုနာတကတ္တတပတ္တိနောနာတကဆိုတာစေကျော်တန်းစင်တာနာတကလို့ခေါ်တယ်လူတွေရဲ့ခန္ဓာကိုယ်မှာအညစ်အကြေးတွေဆွဲကပ်နေရင်ရေနဲ့စေကျော်อ่ะ အခုမြတ်စွာဘုရားစိတ်အစဉ်ကြတော့ကိလေသာဓိဟုဆိုအညစ်အကြေးတွေကိုမဲ့ရည်စင်နဲ့စေကျော်တန်းစင်ပြီးတာဒါကြောင့်နာတကကိလေသာတွေကိုစေကျော်တန်းစင်ပြီးတဲ့တပတ္တိတကယ်ကိုမြင့်မြတ်တဲ့အကျင့်ရှိတဲ့ဝိသဗုဒ္ဓဆာဝိသဗုမြတ်စွာဘုရားအားလဲနမောကျွန်တော်ရဲ့ရှိခိုးမှုဟာအထုဖြစ်ပါစေလို့ဒီလိုဆိုတာ နောက်တစ်ခါနမတ္ထုကကုတ္တန္တတမာရတိနာပမတ္တိနောအဲ့ဒီမှာဝိသဗုမြတ်စွာဘုရားကြတော့လူတွေရဲ့တတန်း6000တန်းမှာပွင့်တယ်တပြည့်ပြည့်ရောလာတဲ့သဘောလေးကိုကြားတာဒါပေမဲ့လို့အစဉ်တိုင်းတော့မဟုတ်ဘူးเนาะ6000တန်းမှာဝိပတိမြတ်စွာဘုရားပွင့်တယ်9000တန်းမှာဝိသဗုမြတ်စွာဘုရားပွင့်တယ် နောက်ကကုတ္တန္တမြတ်စွာဘုရားဆိုတာဒီဘဒ္ဒကဘာမှာပထမဆုံးပွင့်တဲ့မြတ်စွာဘုရားနမတ္ထုကကုတ္တန္တမာရတိနာပမတ္တိနောမန်စတိကိုချိုးနှိမ်အောင်မြင်ပြီးဖြစ်တဲ့ကကုတ္တန္တမြတ်စွာဘုရားအာနမောကျွန်တော်ရဲ့ရှိခိုးမှုဟာအထုဖြစ်ပါစေလို့ဒီလိုဆိုတာပေါ့အဲ့ဒါလို့ဖရာတွေကိုရှိခိုးတာတွေ ဒီအာတ္တနာရိယတုံမှာမြတ်စွာဘုရားတွေကိုရှိခိုးမှုကိုဖော်ပြတာအဓိကအဲ့တော့ဒီအာတ္တနာရိယပယိယရဲ့အနှစ်ချုပ်ကပါလဲလို့ဆိုရင်ဘုရားကုံတရားကုံသံဃာကုံတွေကိုရှိခိုးတာဒါအဓိကပဲလို့ဒီလိုမှတ်နော်ဒါကြောင့်မို့အဲ့ဒီကာတာလေးတွေကိုရွတ်တဲ့အခါမှာအာယုံပြုပြီးတော့ဘုရားတရားသံဃာယရဏတုံမှာကိုရှိခိုးတယ်မြတ်စွာဘုရားတွေကိုရှိခိုးခြင်းဖြင့်ဒီမိမိတို့ရဲ့ ကုသိုလ်ဆောင်အားနဲ့အယံတားတွေဖြစ်လာဘုရားကုံကိုအာရုံပြုလိုက်တဲ့အခါကျတော့ကိုယ့်ရဲ့စိတ်ဆင်ကကြည်လင်ပြီးတော့
ยะซอบะยาเยคงดอเจซุรอริโกอายุมยุโลยาสิกลาเดกุตุสวนอาริหะเตละเอริกุตุสวนอากะปูบิรออะกาเวผิดเดะลุดิโลซอโลราเนาะยะซอบะยาเยตะโกโลดิโลมะอ้อมเมยเลยเนี่ยพะยาโกอายุมยุบิรอยาลาเดกุตุสวนอาพะยาโซราอะมะตะมะตะโกจีเดปุกกุเอ้ตะโกจีเดปุกกุเย ခုံနေကိုအာယုံပြုတ်ပြီးတော့ရှစ်ခိုးလိုက်ရတဲ့ကုသိုလ်ရဲ့စွမ်းအားလေအစွမ်းထက်တယ်တာမန်အစွမ်းမဟုတ်ဘူးเนาะအခုဝိကြည့်လေစွမ်းအားဆိုတာဒေသာစင်းလာကြည့်စွမ်းအားကူးဆက်မှုဆိုတာရှိတယ်လေနောက်ဆုံးကတတိယတယောက်နဲ့ယင်းနေတယ်ဆိုရင်အထိုက်တဲ့ဆိုတာစွမ်းအားရှိတာလူကြီးတယောက်နဲ့ယင်းနေတယ်ဆိုလဲစွမ်းအားတစ်ခုရှိတာစွမ်းအားဆိုတာရှိတယ်ဒီလိုဟာကိုပြောတာเนาะ ซ้อนอาสรแล้วตึกละแต่เมษวะพญาเยกุณีโออายุอยู่ล่ะเนี่ยยะล่ะได้กุตุเยซ้อนอาสรตะมันกุตุซ้อนอาเนี่ยไม่ถูกบ่ตลอดเลยไอ้เราผู้พญาเยตะโกอานาปาวาลุตั้วตั่วลงสิบาผิดตรงสิยนักโกกวยดาမျိုးลุผิดตั่วได้ไอ้ดิลุไม่หุบพุทธวาทาริเยอายุสะเมษวะพญาเยหอบเยอะจิตเตยธรรมเยอนิจตาราคุตุก้าวมุเยอเชิงอวาโอสุโลเด ดิโลไม่อ่ะเนาะเอ๊ะถ้าอย่างงั้นลูกวิปัตติตัสสะนมัตถุสักขุมันตัตตะติริมาตอติไขตะปิสสะนมัตถุตัปปะพุทธานุกัมปิโนเวทโพธัสสะนมัตถุนารกัตตะตัปปะติโนนมัตถุกกุตตะนัตตะมารติณะปัมมัตติโนโซเรกาถาเลโยยืนยืนเนี่ยยัสสะพะยะเยคงอยีต้วยเลนี่อายุเนมายอกอ๋อชิโคปิ๊ดยุจ่แมปูโซจ่แมสุโลชิงเอกันเดฐะ กุตตนามากุตุเตยาริผิดปွားပြီးတော့ထိုကုตุတွေရဲ့စွမ်းအားနဲ့ကိုညှင်းဆဲတဲ့ပုံကိုယ်တွေလည်းမညှင်းဆဲနိုင်တော့ဘူးလုံကြုံခြင်းဆိုတဲ့အကျိုးအာနိသင်ကိုရမှာဖြစ်တယ်လို့ကိုစီကိုစီယုံကြည်သဘောချပြီးတော့ဘုရားတော်တတိခုံလွှမ်းထုံလာကျင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေကုန်တည်း แก่มิตรบ่อย่าอ๋อตันตวามะสวาตันตวามะสวาเพียงกว่าเพียงกว่าฉันนาจะบ่สิฉันนาจะบ่สิมิตรเยจังมิตรเยจังต้องกาพังต้องกาพังเงินจังจะบ่สิเงินจังจะบ่สิมิตรเยจังมิตรเยจังต้องกาพัง เงินจันจะบาสิเงินจันจะบาสิเสสิจัมมาเสสิจัมมาสิจฉันนาสิจฉันนาโยยสันดะปิบาลิโยยสันดะปิบาลิเสสิจัมมาเสสิจัมมาสิจฉันนาโยยสันดะปิบาลิ